ပြောပြလို့မရဘူးပြောပြလိုက်ရင်ဇလန်စပိုင်လိုက်ဖြစ်သွားမှာဆိုတော့လေကျွန်တော်မဟုတ်တဲ့ကာရီတာတော့တည်ကြတယ်စင်ကုန်းကမရဘူးပဲအဲဒီကတော့ဒီဇကာရိုက်တဲ့အချိန်မှာအဒရိုက်တာနဲ့ဒရိုက်တာနဲ့နေအောင်လို့ရဲ့ကိုင်လိုင်းပေါ်မှာမူတည်ပြီးကျွန်တော်ပြောဆောင်မှာအရှော့ကျင်းနေလောက်ရတယ်ကျွန်တော်ကြိုက်လို့ပါဘာလို့ဆိုတော့ဒါကျွန်တော်မလုပ်ခွင့်ရဲ့ကာရီတာတစ်ခုပဲလေအဲ့တော့ကျွ
ောက်ချင်းစီပါလေကျွန်တော်တို့ဒီဇက်ကားတမ်းမှာအဲ့ဒီထဲမှာအဲ့ခံစားချက်တွေထဲမှာတစ်ခုအစုတ်ကင်ထားတဲ့လူသားတယောက်နဲ့တွေ့ဆုံအပြင်းလူတွေကြတော့အဲ့ဒါကိုတတ်သမတ်တဲ့ထုတ်ပေါ်ပြောခတ်ခဲ့တယ်လူတယောက်ချင်းစီမှာကိုကိုကိုဘယ်လိုအချက်နဲ့ဖြတ်တန်းလဲဆိုတာမသိကြဘူးကျွန်တော်ကလည်းမသိဘူးအဓိကတော့ဒီဇက်ကောင်ခံစားချက်ပဲဒီဇက်လမ်းကိုကြည့်ပြီးတော့ဒီဇက်ကောင်ရဲ့ခံစားချက်တိုင်းပဲကျွန်တော် driver တွေ art writer တွေရဲ့လမ်းညွှန်မှုတိုင်းကိုကျွန်တော်ခံစားချက်ကိုထုတ်သွင်းလို့ရတာမရှိဘူးကျွန်တော်ဒီဇက်ကားနဲ့ပတ်သက်ရင်ကျွန်တော်တကက်ချင်းစီသင်းချင်းစီကိုအတိအကျစိတ်ကူးထားပြီးသားပြင်ဆင်ထားပြီးသားအတိုင်းပဲရိုက်တာဖြစ်တဲ့အတွက်လုံးဝပြေပါယုံကြည်တယ်။ရဲစိတ်လူချားစရာကောင်းတယ်။ဘာလို့လဲဆိုတော့အားလုံးကကိုယ်ကြိုက်တာခံစားချက်တွေနဲ့တိူးဆောင်ကြတယ်တိူးဆောင်နေကြီးပဲ။အဲ့တော့ကြတော့စိတ်လူချားစရာကောင်းတယ်။ကျွန်တော်တို့အတူယူသင့်ပါတယ်။ तू ကသူခံစားချက်တွေသူ့ရဲ့စိတ်တွေနဲ့ပတ်သက်ရင် तू ကတကယ်ဖြစ်နေတဲ့အတိုင်းပဲ तू တိူးဆောင်တာ။အဲ့တော့ဦးရန်ကောင်းပါလား။ဒီကားမှာတေးဥဆောင်နာခမ်းနဲ့ကိုကြိုက်တယ်။ဘာလို့လဲဆိုတော့သူ့ဇက်ကောင်သူ့ကရိုက်တာသူ့စိတ်ခံစားချက်နဲ့ကွတိပြောင်းသူတေးဥဆောင်နိုင်တယ်။ဒီဇက်ပုံပြီးတန်းတန်းနဲ့ကြည့်နိုင်မယ်ဆိုရင်ကျွန်တော်တို့တယောက်ချင်းစီခံစားချက်တွေကိုကြည့်ကြည့်ပါ။ဒီဇက်ကအဲ့လိုကြီးမှပို့ပြီးတော့ feeling တစ်ခုရမယ်လို့မျှော်လင့်ပါ။ကျွန်တော်စူးစမ်းနေပါတယ်။